Okay, one for you, one three night radio. Where today I buy any piano to solve it. Tomorrow one for you, a DJ today I'm sure buy. Tomorrow night to do today I buy on just something mega scar. Kina is special. Kina is see. Kina what? Oh, that Kina is a corner. I'm sure mega is special. Thong that name, but then tomorrow corner. Oh, that's real music, bah. Yes, yes. So lama boy at the scene, you know. Mahabu, you know. That tomorrow pyo ni ne jang a ribe pyo ma ba. Real music, you know. Kong ni tera. Kina is that real music corner. Ma that tipu. Ma jang a ni pyo jang music so. ผมว่าเนี่ยเส้นซ่าล่ะบาลุดิแล้วแม่งเลยเหรอแร็ปมาเอาได้ป่ะอ๋อโหไอ้มีโดนอ่ะยังบักก็ถือพ่อเปาะป่ะเนาะถ้ากูอ่ะเนี่ยไม่ป่าได้เฉยมาซะอยู่พ่อเปาะจองเปล่าได้แล้วถ้าใส่ไม่ก้องอยู่พ่อเปาะกูทําไม่เปล่าหรอกป่ะเนาะอือกูกวนปามาเลยกวนคุณน่ะเนี่ยได้ฉะว่ะดิไม่แก่กูกูเปลี่ยนได้อ่าได้ไม่แก่แล้วจ้ะจิได้ป่ะจ้ะโอเคเปลี่ยนมั้ยไม่ใช่ป่ะนะจ้ะประมาณไม่แก่ไม่เล่นไม่ได้ไอ
ပြောမယ်လေအာဒီဒီဘက်ပြပြမယ်ကြောင်းရတာဒါကိုကလည်းအကြိုက်လည်းမဟုတ်တော့ဒါကျွန်တော်အကြိုက်ဖြစ်သားကြီးဆိုတော့ဒါ music type တွေဒီ rap ထဲမှာရှိတဲ့ရှင်သားတွေအကုန်လုံးကြားထဲမှာမှာကျွန်တော်အကြိုက်ဆုံး mid words ပေါ့နော်ဒါ mid words ကိုကျွန်တော်ချဲ့နိုင်တယ်လို့ချဲ့ပြီးတော့ပြောသွားမှာဆိုတော့ဒါ part 1ပေါ့လို့ဆက်သွား okay အဲ့တော့ဒါ keenness အကြိုက်ဆုံးဆိုတဲ့ကပြီးလိုက်ပြီမကောင်းမကောင်းအဲ့တော့ပြောပါဦးmid words တဲမှာဆိုရင်ဒါကျွန်တော်ရင်ကြိုက်တယ်ဒီ melody rap တွေပါမယ် twist တွေပါမယ် chop တွေပါမယ်လို့ပြောလို့ရတယ်အဲ့3ခုကနာမည်ကြီးဆုံးပေါ့နော်ဂျန်နဲ့ပုံပုံစံကြီးလည်းပါရင်ပါမှာပေါ့နော် melody rap ရယ် twist ရယ် rap ရယ် chop ကတော့ chop ကပြီးရှင်းမှာမဟုတ်နော် chop ပါတော့ကြားလို့ပဲ chop ပါဟုတ်တယ် chop ပါဆိုရှိရယ်ဒါဒီ melody rap တွေကကြာဒါတော်တော်များများအခုနောက်ပိုင်းမှာမှားကြရယ်ပေါ့နော်ဒီ mumble rap တွေ pop rap တွေနဲ့တူတယ်ဆိုပြီးတော့မှားကြရယ်ပေါ့နော်ဒါ mumble တော့သိတာအဲ့ပုံစံပြောင်းသွားတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော် personally အမြင်အရတော့ဗျမတူဘူးလို့ထင်တယ် mid words ရဲ့ melody rap ကတက်တက် mid words ရဲ့ melody rap ကတက်တက်ဒီ mumble rap ရဲ့ melody rap ကတက်တက်အဲ့လိုသဘောမျိုးလို့ထင်တယ်ဗောနော် mumble rap ကြောင့်အားလုံးအားရအဲ့လို mumble ကြောင့်ပြောပြမယ် melody ထက်ဆိုင်သူ R&B rap ပုံစံမျိုးဖြစ်သွားတော့ R&B note ပုံစံမျိုးတွေနဲ့ဆိုတာဆိုအဲ့လိုမျိုးဗောအာ new school ထဲမှာဆိုရင်လည်းဒါတော်တော်များများတွေ့ရတာဗောနော်မြန်မာနိုင်ငံမှာဆိုရင်လည်းဒါ melody rapဆိုတဲ့ဘေးကြီးရှိတယ်။အဲကျွန်တော် whole episode 1တော့ပြပြခဲ့တဲ့ဒီ north side ကညောင်မြောက်ပိုင်းကဘေးကြီးပေါ့နော်။မြောက်ကလား။ဟုတ်တယ်မြောက်ကလား။တကယ်ကျွန်တော်ဆောက်တိုက်ရတယ်ကျွန်တော်ဆောက်တိုက်ရ။ဆိုတော့ဒီမြောက်ကလားဘေးကြီးပေါ့နော်။ဒါသူတို့အဲ he is who တို့ပြီးတော့အဲ့လိုမျိုးဒီနန်ယိုကိုနန်ယိုအကိုနန်ယိုတို့ပြီးတော့ဒီ black tea ကိုပါဦးဆိုင်အဲ့လို black tea ခုနကတော့ကျွန်တော်ဖွင့်တယ်လက်ဒီဆိုရင်လေဒါရွှေတူးနဲ့လေ Maxwell တချင်းတပုတ်ထုတ်တာလေဒါနားအောင်ပါပါလေဒါ flow ဆိုတာအဲခေါင်းမူခေါင်းတော့ flow ခေါင်းမူခေါင်းတော့ flow ခေါင်းမူခေါင်းတော့ flow ဒါကျွန်တော်တို့အခုကင်မရိုက်ပေးနေတဲ့ကိုကြီးဆိုတဲ့သူနဲ့သူတို့နဲ့တည်ရပါတော့အဲဆိုတော့ပြောင်းနေပြောင်းနေဆိုတော့ဒါသူတို့ဆိုလေဒီလိုမျိုးအဲ့လိုမဲ့ဒီ midwest ဘိုင်းကိုတော်တော်ကျင်ဘယ်လိုပြောမလဲအဲ့အပိုင်းကလူတွေလို့ပြောလို့ရရပါတော့ဒါကျွန်တော်အကြိုက်ဆုံးကတော့ဒီကိုနေယူပေါ့ကိုနေယူဆိုရင်လေဒါဒီ JPG မှာအရင်တော့ကလုတ်ခဲ့ဘူးလေဒီ audio ဘိုင်းမှာပေါ့နော်ဝင်လုတ်ခဲ့ဘူးပဲအာကျွန်တော်လာတော့သူထွက်သွားတယ်ဆိုရေးဆက်ဆိုနေဆိုတော့ဒါသူ့ရဲ့တခြင်းတွေကြိုက်တယ်ပေါ့နော်ပြီးရင်သူကအဲ့လိုမျိုးစာသားတွေကိုဘယ်လိုပြောမလဲစာသားတွေကိုလည်းသဘောကျတယ်သူတခြင်းတစ်ပုတ်မှလို့ punch line လို့ခေါ်တယ်ပေါ့နော်အဲ့ punch line ဒီလိုမျိုးလူရဲ့နားတွေကိုချက်ချင်းတန်းဆွဲသွားသေးတဲ့ဘုံပေါ့ဘုံလို့လည်းခေါ်တယ် punch line လို့လည်းခေါ်တယ်ဒါအဲ့ punch line တွေရောပြီးတော့ flow တွေဆိုလည်း mic တွေဆိုတော့ဒါသူစာသားတွေထဲမှာဆိုရင်အဲ့ကြိုက်တဲ့ဟာကြီးရှိတယ်ဘာလို့ဆိုတော့ချင်းသေးတော့ချင်းသေးပဲဒါပေမဲ့ငါအဖြစ်ကစက်ကတ်ထဲမှာအဲလိုပြီးဖန်ခွဲသားပလင်းကပလင်းမှာပဲကျင်းကုံလိုမျိုးလင်းမှာမလင်းတာအဲလိုကာယံအနေနဲ့ကွတ်တီနဲ့ပြီးတော့အဲလိုမျိုးပေါ့အာပြီးရင်ရှိပါသေးတယ်သူတက်အဲလိုထူးဆန်းတဲ့စကားလုံးတွေလည်းတုံးတက်တယ်အဲလိုဒါလည်းမင်းနဲ့ကန့်နေခြင်းနဲ့မခွာဘူးကျွတ်တွေမျော့တယ်လို့မျိုးအဲလိုအဲလိုမျိုးကျွတ်တွေမျော့တယ်လို့လုံးဝကန့်နေမခွာဘူးနေပြီးပါနောက်တစ်ခုရှိသေးတယ်ဗါလဲအဲလိုဒါလည်းနေနဲ့တွဲနေတဲ့ကောင်ကဘယ်လိုချင်းနေမှာနော်လုံးဝတန့်မရသေးအဲလိုအဲ့လိုစကလုံးနေနဲ့ပြစ်ထည့် punch line တွေအများကြီးရှိတယ်ပေါ့နော်အဲ့လိုမျိုးအရင်ကြိုက်တယ်အဲ့ဒါဆိုရင်ဒါသူတဲမှာဆိုရင်နာမည်ကြီးတဲ့တခြင်းအကြောင်းဒါဟိုဟိုဟာဗာလဲခေါင်ခေါင်ဇင်ဘိုထက်အဲ့ဇင်ဘိုထက်သူဇင်ဘိုထက်ရေပြီးတော့ကောင်မလေးတယောက်ပြီးတော့
ဒီကိုနေယူရဲ့တုံးရောက်ဆိုရဲစိတ်မပူနဲ့တခြင်းဒါကဟိုမယ်လိုဒီဆိုရဲတရားဟုတ်တယ်ဟုတ်တယ်စိတ်မပူနဲ့ဆိုရဲတခြင်းကဒါတော်တော်ပေါက်တယ်လို့ပြောလို့ရတယ်ဗောနော်အဲအဲ့ဒီတခြင်းထဲမှာဆိုရင်လည်းဒါသူ့ rap တွေအရင်မိုက်ရေဗောနော်ဒါပေမဲ့ကျွန်တော်ကအခုဖွင့်ပြနေတဲ့တခြင်းကတော့ဒါနက်လူသားလူခေါ်ပါသေးဆိုရဲတခြင်းဗောနော်ဒါဟို official ထုတ်တာတော့မဟုတ်ဘူးဒီတိုင်းပဲဒီလို mistake လို release ပဲ new release တယ် SNS release သဘောမျိုးပဲအဲ့လိုမျိုးပဲတင်ပေးထားတဲ့တခြင်းဗောနော်ဆိုတော့အဲ့ဒီတခြင်းထဲမှာဆိုရင်လည်းဒါသူ့ရဲ့ note တွေအဲ့လိုမျိုးဆိုသွားတဲ့ဟာတွေအရင်သဘောကျတယ်အဲ့ဒါကြောင့်မို့ဒါဒီကိုနိုင်ရဲ့ဒီနက်လူသားလူခေါ်ပါသေးဆိုရဲတခြင်းလေးကိုကျွန်တော်အခုဖွင့်ပြပေးတယ်ကျွန်တော်တော့နောက်တော့ဗောတော့အဆသာလေးကြောင့်ဆိုနေအဲ့လို punch line နေပါတော့ပြင်စင်းကြီးအော်ယူပါသေးဘာလို့ကြံ့နေတက်လို့လေးရတယ်ဒါအဲ့လိုမျိုးပေါ့နော်ဒါသူ့ကိုကြိုက်တဲ့သဘောကျတဲ့အချက်မှာအဲ့လိုပေါ့နော်အဲ့လို punch line တွေပါတယ်လုံးဝတခြားတခါလေးနားတော့နိုင်ရမယ်နားရဲဆွဲသွားတယ်အဲ့လိုမျိုးပေါ့ဟုတ်တယ်ဟာတော်တော်မိုက်နော်အဲ့ကျွန်တော်လည်း rap ကြိုက် rap ကြိုက်တယ်ဆိုတော့လိုချင်အဲ့ဒီစတော့ rapper ဖြစ်နေတာပေါ့နော် rapper ဖြစ်နေတယ်ကိုကလေ rap လည်းမဆိုတဲ့ဒီတခါမှလည်းမမြင်ဘူးတော့အဲ့လိုပြောကံမပါလို့ထင်တယ်ပေါ့အားနေဒီလိုရောက်ပါ rapper ဖြစ်ရှင်လို့ rap channel တီးရှင်လို့ဟုတ်ကဲ့ပါလားဟာဒါအခုဒါကျွန်တော်ပြပါခဲ့ melody rap ပေါ့နော် melody rap ဆို twist အဲ့ twist နဲ့ chop ကြောင့်ဆက်ပြောမယ်ပေါ့ဒီဟာ twist ဆိုတာတော့ဒါတိတဲ့အတိုင်းပဲအမြန်ဆိုတာ twist အမြန်နေဆိုတာအမြန်နေဆိုရဲထဲမှာဆိုရင်ဒါတော်တော်များများလေးတိမယ်လို့ထင်တယ်ဒီနိုင်ငံသားအဲ့ worldwide ကဆိုရင်ဒီ best rhyme လို့ tech 9လို့ပြီးရင် twist design လို့ futuristic တို့အများကြီးရှိရယ်အမြန်ဆိုရဲလို့ပေါ့နော်အာအကုန်လုံးကလည်းဆရာကြီးတွေကြီးပဲဒါအားလုံးထဲမှာကျွန်တော်အကြိုက်ဆုံးကတော့ tech 9ပေါ့နော် tech 9ရဲ့ ground အကုန်ကြိုက်တယ်ဟုတ်တယ် ground ကြီးမိုးစုံမွေးနေပြီးရင်ဒါလို့တခြင်းဆိုရင် map ကိုမျက်နှာဖုံးကြီးနေတော့အဲ့လိုမျိုးပေါ့ and what မတုံးနဲ့အာ tech 9ပေါ့နော်သူ့စပြီးတိတဲ့စကြိုက်ခဲ့တဲ့တခြင်းကတော့ so dope အဲ့ so dope ဆိုတဲ့တခြင်းထဲမှာဆိုရင် artist အနည်းရော၄ရောက်လား၅ရောက်လားမသိဘူး collaborate လုပ်ထားတဲ့တခြင်းပေါ့နော်အဲဒါအဲ့ထဲမှာဆိုရင်သူဆိုသွားတာကြီးအရင်မိုက်တယ်ပြီးတော့အဲ့ထဲမှာဆိုရင်နာမည်ကြီးသွားတဲ့တယောက်ရှိတယ်ဒါက Snow the Product ဆိုရဲ main lead တယောက်ဟာအဲ့တော့စကီလေးပေါ့အခုဆိုရင်တော့ဒါနည်းနည်းပြောရမယ်ကျန်းကျန်းနေပြီသူဆိုရင်လည်းဒါ rap ဆိုတာအရင်မိုက်တယ်ပြီးတော့အဲ့လိုမျိုး Cardi B နဲ့အတန်တူတယ်ဆိုပြီးတော့တော်တော်များများပြောကြတယ်သူတောင်းလာမှာ Cardi B ဆိုတာနေတယ်လို့အဲ့လိုမျိုးပေါ့မှုရတယ်ပေါ့နော်ဆိုတော့ဒါ Tech 9ကတော့အဲ့လိုမျိုးဒီ Chop Chop လို့လည်းပြောလို့ရတယ် Chop ရဲ့ချော့ပြတဲ့ဘောကြီးကကျွန်တော်သိတာဗာလဲဆိုတော့ဗျာဒီ rhythm တက်တက်ခွဲထုတ်လိုက်တာဒီb ရဲ့ rhythm ကတက်တက်တခုရှိမယ်သူ့ရဲ့ flow rhythm မှာတခုရှိမယ်အဲ့လိုမျိုးပေါ့ b ကအကဲလို့တွား1 2 3 4 5 6 7 8တွားတယ်သူက1 2 3 1 2 3 1 2 3အဲ့လိုမျိုးနဲ့ဝင်သွားအောင်လုပ်လိုက်တယ်အဲ့လိုမျိုးပေါ့ဥပမာ b 4ပါးရှိတဲ့အချိန်မှာစာကြောင်း၄ကြောင်းပုံမှန်ဆိုကြတယ်ဒါပေမဲ့စာကြောင်း၅ကြောင်းရအောင်ထည့်အမြင်ပေါ့အဲချော်ပလိုက်တာလုံးဝမသိချောနေသလိုပဲဒါပေမဲ့နောက်ဆုံးအဆုံးသက်၄ပါးမြောက်ရောက်တဲ့အချိန်ကျရင်လုံးဝကွက်တီဝင်သွားအဲ့လိုသဘောမျိုးပြန်လို့မျိုးပေါ့ဆိုနေနေတဲ့တရတဲ့ပရတာဒါတရတဲ့အဲ့လို flow တွေပေါ့နော်ပါပါပါဆိုတော့အဲ့ဟာအတမလို့ twist နဲ့ chop နဲ့နည်းလို့ဆင်ဟုတ်တယ်ဆင်တယ်လို့ပြောလို့ရတယ်ဒီအဲ့ဟာဘယ်လိုမှမလဲအဲ့ထဲမှာ၃မျိုးလုံးကိုကွက်ကွက်ပြပြတည်ကျင်နေဆိုရင်တော့ဒီအဲ့ tech 9ရဲ့ futuristic ရဲ့ပြီးတော့အော် Devon Torex ရဲ့၃ယောက်ဆိုထားတယ်သူတို့၃ယောက်ဆိုထားတယ် Talk ရဲ့တခြင်းဆိုလို့ရတယ်အာနားထောင်လို့ရတယ်ပေါ့နော်အဲ့တခြင်းတွေထဲမှာအဲ့၃ခုထဲမှာဆိုလဲ Melody Rap လည်းပါတယ် Chop လည်းပါတယ် Twist လည်းပါတယ်၃ယောက်က၃မျိုးဆိုထားတာပေါ့နော်ဒါပေမဲ့အခုကျွန်တော်ဖွင့်ပြခြင်းတဲ့တခြင်းအားကြတော့ဒါဒီအခုနောက်ဆုံးထွက်တာ၃ဘက်ပဲရှိသေးတယ်၃ဘက်ပဲရှိသေးတယ်ဆိုပေမဲ့ဒါတွက်လုံးဝ million view တွေဖြစ်သွားပြီသူက official video က animation နဲ့ official video က animation နဲ့ဆိုတော့အဲ့ animation နဲ့ video ရတော်တော်ခက်စားတာနော်အခုအဲ့ animation လုပ်တဲ့ video ကလည်းအရန်ထူးဆန်းတယ်ဗာလဲဆိုတော့အဲ့ animation လုပ်တဲ့ဘဲကသူကဒီ Eminem ရဲ့ Godzilla ဆိုတဲ့တခြင်းကိုဟိုဟာသူက fan main အနေနဲ့တင်လိုက်တာတင်လိုက်တော့အရန်သဘောကျပြီးတော့အဲ့လို reaction လုပ်တဲ့ဘဲကြီးတွေကတွားပြီးတော့တို့ reaction အဲ့လို intro မှာထည့်ဖို့ animation ဆွဲခိုင်းတယ်ပြီးရင်အခုဆိုလဲဒီ desk ကပေါ့နော် desk ကသူ့ကိုတွားအပ်တယ်ဒီ video အတွက်ဆိုတော့အဲ့ဒါကိုဒါ faster ဆိုတဲ့တခြင်းကိုဖွင့်ပြနေတာပေါ့အဲ့ Fester ထဲမှာဟိုကလူတိပါဟုတ်အဲ့ Fester ထဲမှာဆိုရင် Tech 9ဆိုခဲ့တဲ့အပိုက်ကလုံးဝ Chop ကြီးပဲဟုတ်လားအဲ့လို Chop တည်းကြီးပဲဆိုတော့ဒါအရှိရ Desk ကကြောက် Twist ပါရယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီတချို့ရွေးထားတာအဲ့တချင်းဆိုလည်းအရန်မိုက်တယ်အဝင်ဆိုရင်အရန်တိတယ်အဝင်ဆိုရင် I'm the one the man the thing the other friend what the fuck are you doing and then B ရဲ့ Rhythm ကတခုတက်တက်သူ့ရဲ့ Rhythm ကတက်တက်အဲ့လိုနောက်ဆုံးကြောက်မှအဲနားမလဲတူတူနဲ့အားတယ်ဝင်သွားတာဝင်သွားတာတော့ပေါ့မပေါ့နောက်ပိုင်းမှာထက်လာဒါပတ်ဝမ်းပဲရှိတယ်ပတ်တူးလာငိုင်းတော့ခွဲလို့တော့မရအောင်လား twist twist ဆိုလဲအဲ့လိုအမြန်မဲကွာအမြန်ဟော twist က
ဘယ်လိုပြောမလဲ twist ကဇတိုက်ဆိုပါရဲ့တတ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 တအဲ့လိုမျိုးပြီးပြီးကြားတဲ့ဟိုဝင်အောင်လို့ဆိုတဲ့ဟာ twist အမြန် twist ကကြတော့ကစားတာမရှိဘူးသူကဒီဘားမှာဘယ်နှ second ရလဲအဲ့ second အတွင်းမှာထည့်နိုင်သမျှအမြန်စကလုံးတွေပြုတ်သိပ်ပြီးထည့်တာ twist ဩအဲ့လိုမျိုး speed နဲ့မဆိုင်ဘူး6ကကြတော့ชอบก็จะตัวเนี่ยดูกะซ้าနေอ่ะ flow ကိုกะซ้าနေอ่ะလို့မျိုးအဲ့တော့ beat ရင်းဝင်အောင်ဆိုရင်အဲ့နောက်တစ်ပိုင်းကြာရင်ဖွင့်ပြမိမယ်တခြင်းတစ်ပုတ်ရှိရဲ့အဲ့တည်းမှာဆိုရင်သူက so ว่า you want me to chop အဲ့အရင်မေးလဲ you want me to chop give me the mic ပတ်တတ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 အဲ့လိုမျိုး so why ဟာရှိအဲ့နောက်တစ်ပိုင်းမှာဖွင့်ပြအောင်ဘောเนาะဆိုတော့ဒါခုနအဲ့ talk တခြင်းဆိုလဲအဲ့တည်းမှာဆိုရင်ဒါသူ so why အဲ့ဘာလဲ all I do is talk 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 all you do is talk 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 I mean dollar general da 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 အဲ့လိုမျိုးပဲတကစားတာအမင်းနဲ့ကတော့ twist only အမင်းနဲ့က twist မဟုတ်ဘူးအမင်းနဲ့ကလည်း twist မဟုတ်ဘူးတူက worst တူကတော့ဒီတိုင်းပဲတူကနေတူက lyrical rapper နှစ်မျိုးရှိတယ် lyrical rapper နဲ့ flow နဲ့နှစ်မျိုးရှိတယ် lyrical ကကြတော့လုံးဝမြန်မာနိုင်ငံမှာပြောပြရမယ်ဆိုရင် lyrical ကကြတော့G-Fat တို့ high school အဲ့လိုမျိုးပေါ့အကြောင်းချက်တွေအကြောင်းချက်တွေအဲ့လိုမျိုးလုံးဝတဲ့ပြီးတော့ပြောတဲ့စကားလုံးစကားလုံးတွေကဘယ်လိုများကိုင်နေဆိုပြီးတော့လည်းမဟုတ်ဘူးကိုင်နေရိုးရှင်းတယ်ဒါပေမဲ့စကားလုံးတွေအထိအဲ့လိုမျိုးပေါ့အဲဒါ flow တို့ဘာလို့ကြောက်ဘယ်လိုပြောရမလဲဆိုတော့Xbox တို့ဒီ motor တို့ motor ဆိုရင် motor ဆိုရင် chop လို့ပြောလို့ရတယ်သူ့ရဲ့ဒီ Molotov cut တွေ rap ထဲမှာဆိုရင်လည်းနိအဲ့လိုမျိုးဒါသူ chop လုပ်သွားတယ်လို့ပြောလို့ရတယ်အဲ့လိုမျိုးပေါ့စာသားကြီးတော့မေ့ပါဘူးအနောက်မှာပြန်ပြောပြစာသားကြီးမေ့ပါဘူးအဲ motor ဆိုလည်းအရင်သဘောကျတယ်ဘာဖြစ်လို့လဲဆိုတော့ तू သူ့ flow နဲ့ तू ဖြစ်နေရတယ်တကယ်ဟုတ်တာသူရေးပေးလိုက်တဲ့သချင်းတစ်ပုဒ်ကိုနားထောင်လိုက်တာနဲ့ဒါအား motor ဆိုပြီးတော့အဲ့လိုသူရေးပေးထားတယ်ဆိုပြီးတန်းသိနေအဲ့လိုအဲ့လိုမျိုးဒီအခုအတက်ထတာဒီ project ကြီးသချင်းဟုတ်တယ်သူရေးပေးထားအဲ့ဒီမှာဆိုလည်း chop ပါတယ်စာသားကတော့မသိဘူးဒါပေမဲ့အဲ့ chop တနေရာပါတယ်မှတ်မိရေပေါ့နော်အဲ့အဲ့လိုမျိုးပေါ့အဲ့ဒါကို chop လို့ခေါ်ပါပေါ့နော်အရမ်းမိုက်တဲ့အိမ်ချော့ဘူးအခုအာဘယ်လိုပြောမလဲကျွန်တော်အခုထည့်ရထားတဲ့အထဲမှာဆိုလဲချော့တနေရပါရပါတော့ဒါအခုကြောမလို့ဘဇက်ကနေလွတ်ကနေထွက်တော့မလို့တီရှူပေးပေါ့လွတ်ကနေထွက်တော့မလို့ဘဇက်ကိုထင်းလိုက်တယ်ဒါစပိုင်လာလဲစပိုင်လာပေါ့နော်ဟင်းဆော့နောက်ပိုင်းညနေနားထောင်ပေါ့လို့ထားနော်နည်းနည်းချောင်းချောင်းပါโอเคအဲဒါဒီဘက်မှာနော်ဒါဆုံးလေးပြောပြပြီးသားတဲ့ဒါကျေးဇူးတင်ပါတယ်ပတ်တူလာအောင်ပတ်တူလာအောင်ဟိုပတ်တူကြရင်ဒါပိုရှင်းအောင်မယ်ဟုတ်တယ်ပတ်တူပြပတ်တရီထက်ရှိလေထက်လာဒီမယ်လိုဒီ rap ကအကြိုက်ဆုံးလို့အကြိုက်ဆုံးဆွဲဆန့်ဆွဲဆန့်ရပြောလေအကုန်လုံးဆွဲဆန့်ပြောโอเคပါအဲ့တော့ဒါပြတဲ့ဒါနောက်ဘက်ကိုစောင့်ပြောတာပတ်တူပေါ့နော်ဒါ key ness အကြိုက်ဆုံး rap တွေဖြစ်တဲ့ဒါမယ်လိုဒီ rap ပေါ့ mid west ဆိုအကြောင်းအရာလေးနှောင်းနေရာဖြစ်ပါတယ်အဲ့တော့နောက်ဘက်လေစောင့်ကြည့်ပြကြပါဦးလို့အဲ့တော့ဒါနောက်ထပ်အစီအစဉ်လေးကို goal line အောင်နော်